ကတော့တလောက်လေးပေါင်းပြမယ်အရင်ဆုံးဒီအမီလေးတွေကိုကက်ကြီးနဲ့ညှက်မယ်ဒီအတောင်မှန်တွေကိုညှက်ပြီးသွားပြီးတော့အကြီးကုန်တော့ဒီဇုံးလေးနဲ့ဒီလိုလေးချစ်မယ်နော်ငါပြောင်းနေအောင်ခွာမယ်နော်အကြီးကုန်ပုံးတကယ်ပါမှမကြည့်ဘူးဆိုတော့အထဲကိုပိုက်ပြီးမယ်နော်အစာထုတ်မယ်ချီအိမ်လေးထုတ်မယ်ဒီအဲ့ဒါကိုဒီလိုဆွဲထုတ်မယ်ပြီးရင်ဒီဘဟတ်နော်ဒီကောင်ကဘဟတ်ကိုလည်းဆွဲထုတ်မယ်ပေးမယ်ဒီလိုနော်ပြန်သွားပြီးsonraအမျိုးတွေရှိရအောင်ငါတလောက်လေးကအရန်စုတယ်နော်အရန်စုတော့အစီလေးတွေများတယ်ဒါကတော့ဟင်းကြုံမုံပြီးဆုံးနဲ့3ပုံ2ပုံလောက်ထည့်မယ်ပြီးရင်နောက်ကိုစားစလုံးချုံမုံနေထားမယ်နော်ဒါစားဒီစွန်းနဲ့တဝက်ပေါ့နော်ဒီစွန်းနဲ့တဝက်ထည့်မယ်ခန်းမြင်သည်ဒါဂျင်းပေါ့နော်တသေးပဲထည့်တယ်ဒါတော့စလုံးမုံနော်စလုံးမုံကတော့ကိုစားချင်တဲ့လောက်ထည့်ပါငါပြီးတော့ကျမစလုံးမုံနည်းနည်းဝါလေးကြိုက်တယ်နော်ဒီစွန်းလေးနဲ့3စွန်းထည့်မယ်အိုးဖေမှာခံဖို့ပါစားစလုံးချုံမခံအောင်နေထားတယ်နော်သွားပြီးရင်ပိုးတဲ့ကိုငါးလေးတွေစီထည့်မယ်ဒီခေါင်းတွေကိုအောက်ကထည့်မယ်နော်ခေါင်းတွေအမီးတွေကိုအောက်ကထည့်တူးရင်လည်းသူတို့တူးပါစေတော့ခေါင်းတွေအမီးတွေအောက်ကထည့်မယ်အသားလေးတွေပွားတင်မယ်အိုးပြင်မှာသပလင်လေးတွေကိုဒီလိုလေးတွေဒီအနေထားလေးတွေခုတ်ထားတာနော်ထည့်မယ်ရင်ငါတလောက်ထည့်ထားတယ်ငါထည့်ထားတဲ့ဦးတွေကိုပေါ်ကနေထည့်မယ်နော်ပြီးရင်စက်သွန်လေးလည်းဒီအပေါ်ကနေထည့်မယ်နဲ့ပေါ့နော်ဟိုဘက်ဒီဘက်နဲ့ထည့်ပေးမယ်အပေါ်ခရမ်းညင်စီကို၄စိတ်လှီးမယ်နော်ဒီလို၄စိတ်လေးလှီးမယ်ကျက်သွန်လေးကိုလည်း၄စိတ်ပြီးမယ်နော်၄စိတ်ဒီအနေထားလေးတွေပြောတာနော်ပြီးရင်တော့ဒါကတော့ရှာလက်ကိုက်ရင်းကိုပြားရိုက်မယ်နော်ရင်းကိုတပြားရိုက်မယ်ဒီကျက်သွန်ပြူနဲ့ချင်းကိုဒီလိုလေးအပေါ်ကနေကျက်သွန်ပြူကိုအများကြီးမထည့်ဘူးဆိုတော့ငါတလောက်အနှံ့ကြောက်သွားမှဆိုလို့နော်တင်မောင်းတစမ်းနော်ကျမတို့ဒီဆက်ဆက်ကလေးပေါ့နော်ဒီအရောင်တင်သုံးတယ်တစမ်းအပွားထဲတော့ငါးပေါ်ကိုရေမြုပ်အောင်ထည့်မယ်နော်ဒီနော်ဒီစွန်းလေးနဲ့စားနိုင်တယ်လို့ပေါ့နော်ကျမတော့ဒီဟာသုံးစားဒီလောက်ထည့်ပါတယ်ဒီပါပြီရေချမ်းဖို့စောင့်နေတာပါရှင်အပေါ်မှာရေမြုပ်သွားပြီဆိုတော့ရေဒီထိရောက်သွားပြီနော်ရေမြုပ်သွားပြီဆိုတော့အဲ့ဒါကိုမိဖို့ပေါ်မှာပေါင်းထားမယ်စီသွားပြီเนาะတနားရီခွဲဆိုတော့အယူလဲနူးလာပြီစီလဲပြန်လာပြီရပါပြီเนาะငါတလောက်ပေါင်းလေးပါဒီလိုငါတလောက်
လောက်ပေါင်းလေးကိုအယိုးနူးနူးလေးနဲ့ကြိုက်တဲ့နေရာဖဲလို့ရတယ်နော်ဒီမှာအယိုးလေးကိုနူးနူးနော်ဒါလေးရယ်ခကြပါ